ကျွန်တော်မှာ sleeping walking ဆိုတဲ့ကျင့်လို့ခေါ်ရမလားဗီဇာလားတော့မသိဘူးရှိတယ်ကျွန်တော်မနဲ့နိုးလာတိုင်းထူးဆန်းတာဖြစ်နေတတ်တယ်ဒါပေမဲ့ညတော့ကျွန်တော်အိပ်ရမယ်နိုးလာရင်လည်းကျွန်တော်ထပ်ပြီးထူးဆန်းရအောင်မယ်ကျွန်မဘဝမှာ sleeping walking ဆိုတဲ့ယောဂလေးတခုကြောင့်အများကြီးပြောင်းလဲမှုတွေဖြစ်ခဲ့နောက်နာခဲ့မှလည်းဘာဆက်ဖြစ်အောင်လဲဆိုတော့ငြင်းနေသိချင်နေမိတယ်သူဟာလေကျွန်တော်အတွက်အဘမြေတက်လာတဲ့ကပြသူဟာလေကျွန်တော်အတွက်လေပြင်းညင်းလေပါသူဟာလေကျွန်တော်အတွက်အဖြူစင်ဆောင်လေးတစ်စက်ပါသူဟာလေကျွန်တော်အတွက်ချစ်စင်လေးပါသူဟာလေကျွန်တော်အတွက်လေပြင်းညင်းလေးပါသူဟာလေကျွန်တော်အတွက်အဖြူစင်ဆောင်လေးတစ်စက်ပါသူဟာလေကျွန်တော်အတွက်ချစ်စင်လေးပါသူတို့ဆိုကျွန်တော်လေးရာရာကိုဆောင်းလုံးလုံးမြေရန်ပဲချင်နေတော့မှသူတို့ဆိုကျွန်တော်လေးရာရာကိုဆောင်းလုံးလုံးမြေရန်ပဲချင်နေတော့မှသူဟာလေကျွန်တော်အတွက်လေပြင်းညင်းလေးပါသူဟာလေကျွန်တော်အတွက်ဖြူစင်ဆောင်လင်းတစ်စက်ပါသူဟာလေကျွန်တော်အတွက်ချစ်စင်လေးပါသူတို့ဆိုကျွန်တော်လေးရာရာကိုဆုံးလုံးလုံးနေရန်ပဲချင်နေတော့မှသူတို့ဆိုကျွန်တော်လေးရာရာကိုဆုံးလုံးလုံးနေရန်ကျွန်တော်အတွက်ချစ်စင်လေးပါသူတို့ဆိုကျွန်တော်လေးရာရာကိုဆုံးလုံးလုံးမြေရန်ပဲချင်နေတော့မှသူတို့ဆိုကျွန်တော်လေးရာရာကိုဆုံးလုံးလုံးမြေရန်ပဲချင်နေတော့မှ